ရုပ်မာရိုက်ဆိုင်လိုက်ကြတာမိုက်ကန်းလိုက်ကြပုံများကတော့လူတစုအတွက်လူတို့ဟိုအိမ်တွေကိုလူယုံမိတ်ရှုပ်မရိုက်ချက်တပ်ဖြတ်ခဲ့ကြတဲ့တို့ဟဲ့စစ်ခွေးမိတ်ဆာရယ်နင်တို့ငါတို့ရွာကိုလူယုံမိတ်ရှုပ်လို့ရချင်ရမယ်အညာတခွင်းလောင်းကိုစစ်မင်းလောက်တိုက်ပင်းပြီအောင်ချလို့မရစေရဘူးဆိုတာအညာတို့ညာသားတို့ရဲ့တစ္ဆာဒိဋ္ဌမဲ့ဟဲ့ဒါနဲ့များစစ်ကောင်စီရဲ့လို့ခက်ပြတ်ဆိုရလောက်ချင်သေးတယ်ဗါတဲ့တော့ရွေးကောက်ပွဲလည်းလုံးမလဲကျွတ်တော့ညာတို့တွေရှင်းရှင်းသိတာကအဲ့ဒါရွေးကောက်ပွဲမဟုတ်ဘူးမဖြစ်မနေလောက်လာမယ်ဆိုရင်တော့ခွေးကောက်ပွဲပဲဖြစ်ပါလိမ့်မတော်အညာဒေတာရဲ့ကြေးရွာတစ်ခုမှာရောင်မာကြီးကိုကင်ပြီးဟင်းချက်ပြုတ်နေသူကတော့အသက်25နှစ်အရွယ်ရှိပြီဖြစ်တဲ့မဖူးပွင့်မူပါသူမကစပေးရှောင်းနေအတွက်ဟင်းချက်ပြုတ်နေရလဲဖြစ်ပါတယ်မိသားစု6ဦးအနက်ဒုရယသမီးဖြစ်တဲ့မဖူးပွင့်မူကဆက်အနာသိပြီးနောက်ပိုင်းမှာတော်လန်ရေးမှာပါဝင်ခဲ့သူကလက်ရှိမှာလဲအညာဒေတာကစပေးရှောင်းမိပေးရှောင်းတွေကိုကူညီပေးနေတဲ့အညာပြတိုင်းတောင်လေးများအဖွဲ့ရဲ့အဖွဲ့ဝင်ဦးအဖြစ်ပါဝင်နေပါတယ်အနာသိမှုစတင်ကလေးကတော့နီလန်းမျိုးစုံနဲ့ပါဝင်လှူချခဲ့ကြတယ်အခုဆိုလို့ရှိရင်ဒီအညာပြတိုင်းတော်လေးများအဖွဲ့ကိုဒီနောက်22 17လပိုင်းကျွန်တော်တို့အဲ့မှာဟိုအညာဒေသမှာရှိတဲ့လူငယ်10ဦးနဲ့ပေါ့နော်ကျွန်တော်တို့တွေဒါဘာကြီးလှုပ်ပေးနိုင်လဲအာဒါကျွန်တော်တို့ဒီစလင်းကြီးမျိုးနယ်မှာဆိုလို့ရှိရင်လဲဒါစစ်ဘေးရှောင်နေရတဲ့သူတွေမိဘတင့်ပြီးတော့အိုးဝင်ဆုံးခွာနေရတဲ့ပြည်သူတွေအများများလာတယ်အခါမှာကျွန်တော်တို့ဘာလုပ်ပေးနိုင်လဲဆိုတဲ့ပုံမှာမူတည်ပြီးတော့အရင်တော့ကလည်းကျွန်တော်တို့ဆန္ဒပြတပိတ်တီပေါ်ဆောင်ခဲ့ကြတယ်ကိုရှိတွေမှာလည်းဒါအိုးဝင်နေတိုက်တာတွေဆုံရှုံးရတဲ့ပုံမှာကျွန်တော်တို့ဘာလုပ်ပေးနိုင်လဲပုံမှာမူတည်ပြီးတော့ကျွန်တော်တို့အနေနဲ့ခုဆိုရင်ဒါစစ်ပေးဆောင်ဆိုလို့ရှိရင်ဒါသမင်းပေါ့နော်ပြည်သူမပြည်သူကြွတော်သမင်းဆိုပြီးတော့ကျွန်တော်တို့ဒါနေစင်တဲ့မြအချက်ပြုတ်တဲ့ကဏ္ဍလေးလည်းရှိတယ်နောက်မှကြတော့ဒါမီးရှို့ခံရတဲ့ပြည်သူတွေအတွက်ဆိုလို့ရှိရင်ဒါအိုးအိမ်ထူထောင်မှုအတွက်ဒါတောင်းတဝက်တွေလှူဒန်းပေးတာတွေလို့ဒါအာဒါအကြမ်းမီးအဖြစ်ကျွန်တော်တို့လုပ်နေရပေါ့နော်ဒီထက်မှလည်းကျွန်တော်တို့ဒါကြောင်ဆုံသွားတဲ့ရဲဘော်တွေအတွက်ရောကျွန်တော်တို့နောက်ပြီးတရင်တပ်ဖွဲ့တွေရဲခါအတွက်ရောကျွန်တော်တို့ဒါအမြင်နဲ့ပါဝင်လှုပ်ရှားပြနေရပြဟုတ်အညာပြတိုင်းတောင်လေးများအဖွဲ့ရဲ့ရည်ရွယ်ချက်တွေကတော့စစ်အာဏာရှင်ပြုတ်ကျရေးဖက်ဒရယ်ဒီမိုကရေစီရရှိတဲ့အထည်တိုက်ပွဲဝင်ရေးပြည်သူတွေကိုနိုင်ရာကဏ္ဍကနေကူညီရေးနဲ့ကောင်းမွန်တဲ့ပညာရေးစနစ်ပေါ်ဆောင်နိုင်ရေးတို့ဖြစ်တယ်လို့မဖူးပွင့်ဝေကရှင်းပြပါဗျာ။အညာပြတိုင်းတောင်လေးများအဖွဲ့ရဲ့ကူညီမှုတွေထဲမှာဆိုရင်ပြည်သူမှပြည်သူတို့ကြွေတော်ထမင်းဆိုတဲ့အစီအစဉ်ကထင်ရှားတယ်လို့ဆိုလို့ရပါတယ်။ဒီအစီအစဉ်မှာဆိုရင်ပြည်ရင်းပြည်ပကလူငယ်လူတန်းမှုတွေကိုအညာပြတိုင်းတောင်လေးများအဖွဲ့ကစစ်ဘေးရှောင်မိဘေးရှောင်ပြည်သူတွေအတွက်နေစဉ်နဲ့အမျှချက်ပြုတ်ကျွေးမှုနေတာဖြစ်ပါတယ်။အချို့မွေးနေ့အလူရှင်တွေဆိုရင်သူတို့ရဲ့မွေးနေ့တွေမှာမွေးနေ့ကိတ်ခွဲမဲ့အစားပတ်စံ2သိန်းဝန်းကျင်နဲ့စစ်ရှောင်တွေအတွက်ပြည်သူမှပြည်သူတို့ကျွေးတော်ထမင်းအစီအစဉ်ကဆက်ထမင်းတက်နဲ့ကျွေးမှုကြတယ်လို့သိရပါတယ်။စစ်ဘေးရှောင်တွေအနေနဲ့ကတော့ပေါ့နော်ကျွန်တော်တို့ဒါပြည်သူမှပြည်သူကျွေးတော်ထမင်းပေါ့။ဒီရှေ့ကပြောသလိုပဲကျွန်တော်တို့ဒီပြည်သူတွေမှာလည်းဒါပြည်ရင်းကပြည်သူတွေရှိတယ်ပြည်ပပြည်သူတွေလှူဒန်းတဲ့ဟာတွေပေါ့နော်အဲ့လိုဆိုလို့ရှိရင်ဒီတချို့ဆိုလို့ရှိရင်မွေးနေ့မှာမွေးနေ့ကိတ်တစ်လုံးတသိန်း900ဘေးဘီခွဲနေမယ်အစားကျွန်တော်တို့ဒီစစ်ဘေးရှောင်နေတဲ့ပြည်သူတွေကိုဒါကျွန်တော်တို့စီကိုလှူရင်တသိန်း900အနေနဲ့ဒါပါဝင်ထမင်းတက်နဲ့ကျွေးလို့ရတယ်ဆိုတဲ့ဟာမှာသိလာတဲ့အခါမှာအဲ့လိုမျိုးပြည်ရင်းရောပြည်ပရောလှူဒန်းလာတာတွေရှိတယ်အဲ့မှာကျွန်တော်တို့ပြည်တိုင်းတောင်နေနဲ့ဒါဟိုပြန်လဲဝေမျှပေးပြီးတော့ချက်ပြုတ်ပြီးတော့ဝေမျှပေးတဲ့ဘိုင်းတွေရှိတယ်နောက်ကြတော့ဒါယာယီစစ်ဘေးရှောင်အနေနဲ့ပေါ့နော်ဒါရေးပေါ်စစ်ဘေးရှောင်လာတဲ့ပြည်သူတွေနဲ့ဆိုရင်ဒါကျွန်တော်တို့ဒီပြည်တိုင်းတောင်နေနဲ့ဟိုအရေးပေါ်ခြံထားတဲ့ဟိုဘတ်ဂျက်လေးရှိရပေါ့နော်အဲ့ဘတ်ဂျက်လေးကနေပြီးတော့တွားရောက်ပြီးတော့ဒါအရေးပေါ်စာနေခါအတွက်ဝေမျှပေးရရှိတယ်။နောက်ကြတော့ဒီမိဘတဲ့ပြည်သူတွေအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်
အိမ်တဲအိမ်မှာမိရှုခံလိုက်ရပြီဆိုရင်အမျိုးဆုံးဘိုက်ဖြစ်ဖို့အတွက်လိုအပ်တယ်အဲ့ဘိုက်ဖြစ်ဖို့အတွက်ဆိုလို့ရှိရင်ဒါဥခွဲပကံများလိုအပ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီမိဘသစ်နေနေနေရဆိုရင်ဒါစားနေရိတ်ခဥခွဲပကံများပေါ့နော်အဲ့လိုမျိုးတွေဝင်မြတ်ပေးရရှိတယ်စစ်ရှောင်းတွေကိုကူညီပေးရမှာမဖူးဝဲဝဲအတွက်အခက်အခဲချို့တော့ရှိနေပါတယ်။ဥပမာစစ်ရှောင်းတွေအတွက်နေဆင်ချက်ပြုတ်ကျွေးမှုနေရတာဖြစ်လို့ပင်မမှုတန်နဲ့ရင်ဆိုင်နေရတာပါ။ဒါပေမဲ့အခက်ခဲလာတဲ့ပြည်သူတွေရဲ့အခြေအနေတွေကိုကြည့်ပြီးမဖူးဝဲဝဲတရားယခုအချိန်ထိပါဝင်ကူညီနေရလဲဖြစ်ပါတယ်။အကုံစင်တို့မြင့်တက်မှုပေါ့နော်။အာအကုံစင်တို့မြင့်တက်မှုကိုမှတို့အန်တုနေရတဲ့အခါမှာကျွန်တော်တို့ဒီပြည်သူတွေအနေနဲ့စပွဲစားတဲ့လူတွေများလာအဲ့လိုဆိုတော့ကျွန်တော်တို့ဒီအညာပြတိုင်းတောင်လေးများအနေနဲ့ကျွေးလိုက်တဲ့သမင်းပေါ့နော်အာဟာရဖြစ်ဖို့အတွက်ကျွန်တော်တို့ဒါနေ့စဉ်နဲ့မျှပေါ့နော်ကျွန်တော်တို့မနာရဘူးသူတို့တွေအာကျွန်တော်တို့လာမျောနေတဲ့ဟာတွေကျွန်တော်တို့ကြားသိရတယ်အဲ့လိုခါကျတော့ကျွန်တော်တို့ဘလောက်ကြီးပဲပင်မန်းပစီပေါ့နော်ပင်မန်းပစီကျွန်တော်တို့နေ့စဉ်နဲ့အမျှဒါပြည်သူတွေကလည်းဒါမပြည်တွင်းပြည်ကကပြည်သူတွေအနေနဲ့ကလည်းသူတို့ရဲ့အမွေးနေ့တွေမှာဆိုလို့ရှိရင်မွေးနေ့ကိတ်ခွဲမဲ့အစားကျွန်တော်တို့ဒီပြည်သူတွေကိုဒါအခုလိုမျိုးထမင်းကျွေးတာတွေပြုလုပ်လာတယ်အဲ့လိုနေရာမှာဒါပူတဲ့ဟာတွေရှိရပေါ့နော်ပူဟာတွေရှိတဲ့ခါမှာကျွန်တော်တို့ဒါတရင်တပ်ဖွဲ့တွေအတွက်ရေခါထောက်ပံ့ပေးတယ်နောက်ကြတော့ဒီဟောပေါ့နော်ဟိုကြာဆုံးသွားတဲ့ရဲဘော်တွေအတွက်ဆိုရင်ကျွန်တော်တို့အနေနဲ့ဒါသွားရောက်ပြီးတော့ငွေထောက်ပံ့ပေးတာတို့လက်နက်ကြီးကြာရောက်တဲ့ပြည်သူတွေအတွက်ဆိုရင်သွားရောက်ပြီးတော့လှူဒန်းပေးတာလို့ဒါပြုတ်လုတ်ပေးရပေါ့နော်ဒါပေမဲ့ကျွန်တော်တို့တွေကနေ့စဉ်နဲ့အမြပြုတ်လုတ်လာတဲ့အခါမျိုးမှာကျွန်တော်တို့လည်းဒါဘာအသားနဲ့မှထုထားတဲ့လူတွေမဟုတ်ဘူးပေါ့နော်အဲ့လိုဆိုတော့ဒါခက်ခဲလေးရှိတယ်ပင်မန်းနဲ့နားကျင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အလာကိုစောင့်နေတဲ့ပြည်သူတွေခက်ခဲနေတဲ့ပြည်သူတွေကျွန်တော်တို့နောက်ပြီးတော့ဒီစောက်ဝင်နေရတဲ့ပေါ့နော်ဒါတနေ့တနေ့လောက်က8000မှာဇခွဲတောင်မှာကျွန်တော်တို့4000ကျော် 5000 ပေးပြီးဝယ်စားနေရတဲ့အခါမျိုးမှာဒါစကွဲစားနေတဲ့ပြည်သူတွေရံများလာတယ်အဲ့ပေါ်မှာကျွန်တော်တို့ထမင်းကောင်းကောင်းဟင်းကောင်းကောင်းကျွေးကျင်တဲ့ဆန္ဒနဲ့ယခုချိန်ထိကျွန်တော်တို့ဆက်လက်တောင်းခံထားပါတယ်လို့စစ်ရှောင်းတွေကိုကူညီရင်ကြုံတွေ့ခဲ့ရတဲ့အမတ်တရားအခက်အခဲတွေကိုလည်းမဖူးပွင့်ဝေကအခုလိုပြောပြပါတယ်ဒီမိလို့မရနိုင်တဲ့အခက်အခဲဆိုတော့ဒါအများကြီးပဲပေါ့နော်ကျွန်တော်တို့ဥပမာလေးနဲ့ပြောရမယ်ဆိုလို့ရှိရင်ဒါစပေးရှောင်းမျိုးဟိုသွားပြီးထမင်းလှူမယ်ဆိုရင်ဆက်လီနဲ့သွားရတာပေါ့နော်အဲကျွန်တော်ဆိုအရင်ကနေကဆက်လီဆိုရင်အကြီးအတောင်မှကြောက်တယ်ပေါ့နော်ကျွန်တော်လာလာကြုံနေတဲ့ဆက်လီလေးဆိုတိတိလေးပေါ့အာလှိုင်းပုတ်တယ်အဲ့လိုဆိုလို့ရှိရင်ဒါလူတွေအများကြီးနဲ့ထမင်းအိုးတွေနဲ့ဆိုလို့ရှိရင်ဒါဟိုဖောင်ပုံစံမျိုးလို့ပေါ့နော်အာကျွန်တော်တို့အဲ့လိုမျိုးနေဆိုရင်လည်းဒါဟိုယူလိုက်ဟားလိုက်တယ်ပေါ့နော်အမှတ်တရတွေဖြစ်ရတယ်နောက်ကြတော့ဒီစပေးချောင်းတွေသွားကူမယ်ဒါမှမဟုတ်ဒီသူတို့ရဲ့အခြေအနေလေးသွားကြည့်တဲ့အခါမျိုးမှာကျွန်တော်တို့ဒီစလင်းကြီးอ่ะပေါ့เนาะစစ်ကောင်စီအထိုင်ချနေတဲ့ gate တွေရှိအာဒါမှသူတို့နေရာမှာသူတို့ ਨੇ ပေါ့เนาะဟိုမျက်နှာချင်းဆိုင်လို့သွားရတဲ့အခါမျိုးတွေရှိအာဒါတစ်ခါလေသူတို့ကထွက်ပြီးအပြင်ထွက်ပြီးထိုင်နေရရေးဆိုလို့ရှင်သူတို့မျက်နှာနဲ့ကိုယ်မျက်နှာတက်အကြီးမြင်နေရတာပေါ့မြင်နေရတဲ့အခါမှာကျွန်တော်တို့အနေနဲ့ဒါဟန်ဆောင်ပြီးပေါ့เนาะအာကျွန်တော်ဆိုရင်ဟိုဘိုက်ကြီးတဲ့ပုံစံမျိုးလို့လဲကျွန်တော်ဟန်ဆောင်ဘူးတယ်ပေါ့เนาะအဲ့လိုမျိုးတွေရတာဒါဟိုအမှတ်တရတွေပေါ့เนาะနောက်ပြီးတော့ဒီအာဒီဒီဒီမမေ့နိုင်တဲ့ဟိုမျက်စိထဲမှာဆွဲနေရတာဆိုလို့ရှင်တော့ဒါစစ်ကောင်စီရရှုတ်လိုက်တဲ့ဒါမိโกလုံးနေပေါ့နော်မိโกလုံးနေမှာကျွန်တော်တို့အရင်တော့ကမီးလောင်နေဆိုလို့ရှင်ရဒါအိမ်တိမ်မီးလောင်နေဆိုတော့တအိမ်ထဲပဲမြင်ရတာပေါ့နော်ခုကဆိုလို့ရှင်စစ်ကောင်စီရဲ့ဒါဟိုချွေးနှဲစာတွေနဲ့ဟိုနေ့စဉ်နဲ့အမျှတိဆောက်ထားတဲ့ဟာတွေကိုဒါစက္ကန့်ပိုင်းအတွင်းမှာသူတို့ချိုးချပစ္စည်းပစ်တယ်မိရှုတ်တယ်အဲ့ဒါတွေကကျွန်တော်တို့ဒီကျွန်တော်မျက်ဝါးထင်ထင်ပေါ့နော်နေတိုင်းမြင်တွေ့နေရတဲ့ခါမျိုးမှာဒါတွေကလည်းကျွန်တော်တို့ရဲ့ဒါမေးဖြောက်လို့မရတဲ့အမှတ်တရတွေပေါ့ဟုတ်ဟုတ်အခက်အခဲတွေကြားကနေပဲဆစ်ရှောင်းတွေကိုဆက်လက်ကူညီနိုင်ဖို့အတွက်မိသားစုကခွန်အားတွေပေးရလို့လည်းမပူပွင့်ဝေကဆိုပါတယ်အခုလိုကာလမျိုးမှာပြည်သူအကျိုးပြုလုပ်ငန်းတွေလုပ်ရတဲ့အတွက်ကုန်ယူသလိုဒေတာပို့ပြီးလည်းလုံဆောင်နိုင်ဖို့ပြင်ဆင်နေတာပဲရှိတယ်လို့မပူပွင့်ဝေကပြောပါတယ်တော်လည်းဟိပြီးဆုံးတဲ့အထိနိုင်ရကနာကနေပါဝင်ဖို့မပူပွင့်ဝင်ဆုံးဖြတ်ထားပြီးအကယ်လို့တော်လည်းဟိပြီးခဲ့ပြီဆိုရင်လေပြန်လေထူထောင်ရေးအပိုင်းမှာလိုအပ်တဲ့ရှုထောင့်ကနေလှုပ်ရှားမယ်လို့မပူပွင့်ဝင်ကဆိုပါတယ်ခင်ဗျာတော်လည်းဟိပြီးသွားလို့ရှင်တော့ဒါကျွန်တော်အနေနဲ့ရည်မှန်းထားရင်အများကြီးရှိတယ်ပေါ့နော်ရည်မှန်းထားရင်အများကြီးရှိတယ်ကျွန်တော်တို့အနေနဲ့ဒါပြည်တိုင်းတော်အနေနဲ့လည်းဒါကျွန်တော်ကျွန်တော်တို့ရွေချက်မှာကဒါဈာကလာတယ်မဟုတ်ဘူးပြန်လဲထူထောင်ရေးကလာမှာကျွန်တော်တို့လိုအပ်ကျွန်တော်တတ်နိုင်တဲ့မြပေါ့နော်တတ်နိုင်တဲ့မြကျွန်တော်တို့ဒီစပေးရှောင်းရဲ့စပေးရှောင်းမိဘသစ်အဲ့လိုမျိုးဒီအားတွေမဟုတ်ဖဲနဲ့ကျွန်တော်တို့ဒီအခွင့်အရေးနဲ့ပတ်သက်တဲ့ဟာပေါ့နော်ကျွန်တော်တို့ဒါနိနာသတိအခွင့်အရေးနဲ့ပတ်သက်တဲ့ဟာတွေကျွန်တော်တို့တွေဒါဟိုအတန်တွေပါလေဒါဟိုထုတ်ဖို့ရှိတယ်နောက်ပြီးကြတော့ဒီ
ပေါ့နော်ဒီပညာရေးအတွက်ပေါ့နော်ပညာရေးအတွက်ကျွန်တော်တို့တွေဟိုအားစိုက်ဖို့အတွက်တည်းရှိတယ်နောက်ပြကြတော့ဒါပြတိုင်းတော်အနေနဲ့ကတော့ဒါဈာကလာပြီးသွားတယ်ပြည်내ထူထောင်ရေးကာလမှာလည်းပြည်내ထူထောင်ရေးအတွက်လိုအပ်ချက်တော့ပေါ့နော်ဒါလိုအပ်တဲ့အဲတောင်းကနေပါဝင်ပြီးတော့လှုပ်ရှားဖို့အတွက်လည်းဒါရှိပါတယ်ဗျာဒီစီစဉ်ကို The Nation Voice ကအစီအစဉ်ပြဆက်တာဖြစ်ပြီး Nation Voice ရဲ့သတင်းတောက်ပို့စနေပါရိုက်ကူးထားတာဖြစ်ပါတယ်ခင်ဗျာဒီရုပ်တံလေးကိုရိုက်ကူးဖို့တွားတဲ့အခါမှာစစ်ကောင်စီစခန်းတွေအနီးကနေတွားခဲ့ရတာဖြစ်ပြီးနေမည်မတည်ငြိမ်မှုတွေရောရှိနေတာကြောင့်ရိုက်ကူးရေးအားနည်းချက်တွေလည်းရှိနေပါတယ်ဗျာဒီအားနည်းချက်လေးတွေကိုလည်း The Nation Voice ဖိတ်တက်များအနေဖြင့်တိကျနားလည်ပြီးကြည့်ရှုပေးကြဖို့တောင်းဆိုချင်ပါတယ်ဗျာ